တကယ်တကယ်အိမ်တော်သေးလိုက်ပါကဲလဲပြောလို့ရှိရင်တော့ခက်ခဲနေနေတယ်အဲ့ဒီ live ကိုသွားဖို့အတွက်ဆိုလို့ရှိရင်ဟိုအမင်းကလေးတွေလည်းစဉ်းစားရမှာပေါ့လေနော်ဒါပေမဲ့စဉ်းစားအရင်များသွားလို့ရှိရင်တော့လည်းအပြိုကြီးဖြစ်နိုင်တာပေါ့အဲ့တော့မျက်စိမှာပြိပရာပေါ့အလေလက်လက်စင်ကိုချပြီးတော့ကိုဘာလုပ်တင်နေအဲကိုဘွားကိုတန်မိုးချီချီနဲ့ဘယ်လိုဖြတ်တန်းရမယ်ပေါ့ကိုဘွားလည်းတန်မိုးထားပြီးတော့ကိုဘင်းနာပါတနာကိုလည်းတန်မိုးထားပြီးတော့အမတို့ရှေ့ဆက်မယ်ဆိုလို့ရှိရင်တော့လည်းတကယ်ဟိုညီမျှတဲ့အပေးယူမျှတဲ့အိမ်တော်တဲ့ life ကိုရမယ်လို့အမတော့ထင်ပါတယ်我讲宝贝，宝贝，你妈可怜兮哦，妈妈妈也可怜兮吧呢，妈好了，好啦喽妈妈嘞，好吧哎，好吧哎，好吧哎。ဘယ်လိုပြောရမလဲဆိုတော့ဒီဇလန်းရဲ့ဝိတုသဘောတဘာဝအရာပြည့်တတ်တရားတော်တော်များများဒီဝိတုကိုကြိုက်ထားပြီးသားဖတ်ထားပြီးသားလူတွေကလေတိပြီးသားပေါ့နော်ဇလန်းရဲ့အကြောင်းအရာတစ်ခုလုံးပေါ့ဆိုတော့ခါကြတော့ဟိုတင်မေဟုကတော့သူ့ရဲ့ character အရာ तू ကအယဉ်ငိမ့်တဲ့မျိုးသမီး तू အယဉ်စိတ်ရှည်တဲ့မျိုးသမီးဒါပေမဲ့ဒီယောက်ျားကို तू ကတက္ကလောကလုံးတော့ကြောက်ခိုင်းပြီးဒီယောက်ျားကို तू ချစ်လွန်လို့လက်ထက်လာတဲ့ခါကြတော့ဟိုကိုချစ်တဲ့လူကိုကိုတယောက်တည်းပဲပိုင်ဆိုင်နေတာပေါ့နော်ဒါကတော့ဟိုမိန်းမဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်ပေါ့သူတို့မှရှိအတ္တပေါ့ဒါလေအဲ့ကကြ तू ဟာတစ်ဖက်ကနေ तू ဘာသာရေးနဲ့ထိန်းနေဆိုတော့ညာလေဟိုသူ့ချရတဲ့ယောက်ျားကဒီကြားထဲမှာဖောက်ပြန်တဲ့အကြောင်းအရာတွေအမျိုးစုံ तू နားနဲ့ကြားခဲ့ရရှိရဲ့မျက်စိနဲ့မြင်ခဲ့ရရှိရဲ့အဲ့ဒီပုံမှာလဲ तू ကဟိုဒီယောက်ျားကိုအပြစ်မဆိုရဘူးဆိုတာ तू ချစ်လွန်အကြည့်တော့ तू ပြောလိုက်ရင်ဒီယောက်ျားက तू ထားသွားမှာဆိုလို့ဆိုသူတို့လောက်ဒီအိမ်လောင်ရင်ကို तू ဒီလိုထိန်းချောင်းပြီးတော့ဟိုအမမြင်တာပေါ့ယောက်ျားကမအစွန်းမရက်နေရတယ်မိန်းမတယောက်လိုပဲဘယ်ချိန်ပြုတ်ကြမယ်မှမသိဘူးပေါ့ဒါပေမဲ့သူ့ကိုသူ balance အတက်နိုင်ဆုံးလှုပ်ထားရဲကြနောက်ဆုံးမှတက်တက်ဆိုရဲ main ကလေးနဲ့ကြတော့မှ तू က give up လုပ်လိုက်ရတယ်တယောက်ျား तू ပြစ်ပြီးထွက်သွားပြီထွက်သွားပြီဆိုတဲ့အချိန်မှာတော့သူ့ရဲ့ tempo တွေအဲ့ချိန်ကျတက်ပြီပြဿနာတွေမြင်ရလိမ့်မယ်မမကဘူးလို့မလို့ညံ့တော့မမကဘူးလို့ညံ့တော့ဘာလို့ဆိုဟိုလူတယောက်ရဲ့စိတ်ထဲမှာလည်းအမဖတ်ဘူးတာတကူပါလေဟိုဘလောက်ပဲပေါ့နော်ဥမာစိတ်ရှည်သဘောကောင်းသိခံတဲ့လူဖြစ်ဖြစ်ပေါ့သူ့ရဲ့ဟိုစေတန်ဆိုတာရှိရပေါ့နတ်ဆိုးပေါ့လေနော်သူ့အတွင်းထဲမှာရှိနေတဲ့ dead character ပေါ့အဲ့ဒီဟာက तू လုံးဝကိုထိမနိုင်သေးမြပောက်ကွဲပြီဆိုတဲ့အချိန်ကြလို့ရှင်ထွက်လာတယ်ဆိုတော့မမကလည်းအဲ့အချိန်ကျသူ့ရဲ့နတ်ဆိုးလေးထွက်လာမှာပေါ့လေနော်အဲ့အချိန်ကျလို့ရှင်တသက်ကိုဘယ်လိုပွဲတွေတကြဲမလဲပြီးတော့ကိုနိုင်လင်းရော तू ဘယ်လိုတွေဆက်ပြီးကြိုက်ရဲသွားမလဲဆိုတော့အဲ့မှာရွှေရောင်ပိတ်ကားပေါ်မှာဆက်လက်ပြီးကြည့်ရှုရမှာပေါ့ဒါပေမဲ့ကျိန်းတရာတကူကတော့အဘောက်တော့အဆုံးစွန်အထိတော့ဇလန်းအဆုံးအထိကတန်ဖိုးအဲ့လိုတဖြည်းဖြည်းနဲ့လေဟိုကျိတ်ထီကိုဖျက်တက်တယ်လို့ပဲအဖေါ်ဒီတက်ဆက်ခေါ်သွားမှာဆိုတော့နောက်ဆုံး climate ကိုရောက်သွားလိမ့်မယ် climate ကိုရောက်သွားတဲ့အချိန်မှာအိမ်တော်ကြီးပညာပေးဆက်ဖြစ်တဲ့အတွက်ကြောင့်မလို့အမတို့ဒီကားကိုကြည့်တဲ့အထူးသဖြင့်မျိုးသမီးလေးတွေပေါ့မျိုးသမီးလေးတွေအတွက်သင်္ကန်းစာအများကြီးရစေမယ်ကားပေါ့မျိုးသားကြည့်ကြလို့ရှိရင်တော့ကိုနိုင်လင်းကိုကြည့်ပေါ့လေကိုနိုင်လင်းဘယ်လိုစသိမ့်သွားလဲပေါ့အဲအဲ့တော့အဲ့လိုဖောက်ပြန်တဲ့အခါမှာလည်းဘယ်လိုရလာမျိုးရတတ်တယ်ဆိုတာကိုကြည့်ရမှာပေါ့အဲ့တော့ဒါကိုယ့်ရဲ့ကိုကျင်းစာရိတ်တာကိုလည်းထိမ့်သိမ်းရမယ်ဆိုတော့အတိတ်ပြားရင်းလည်းပေးတယ်ပြီးတော့မျိုးသမီးလေးတွေကိုတက်မိုးကိုဂရုစိုက်ရမယ်ပေါ့နော်အဲအိမ်တော်ကြီး life မှာလည်းဘလို့ခက်ခဲကြုံတွေ့ရတတ်တယ်ဆိုတော့အဲ့လိုမျိုးလေးတွေပေါ့ဆရာကြီးနှွန်ချာတန်းရတော့ပေးချင်တဲ့ message တွေကတော့အခုအမားတို့တော့ဇာကားထဲမှာဟို writer ဆရာစုထွန်းတက်လွန်ရသူအများကြီးသူထည့်ထားပါတယ်ဒီ message တွေကိုလေဆိုတော့ဆရာကြီးနှွန်ချာတန်းရတော့ဝိတုထဲမှာအဲ့ထပ်ပို့ပြီးတော့အများကြီးပို့ပေးချင်ပို့ပေးမိနေလိမ့်မယ်မတော်တက်နိုင်ဆုံးပေါ့ဆရာပေးချင်တဲ့ message တွေကိုတော့အဲထည့်ထားတယ်အမတို့လည်းအဲ့ဟာပေါ်လွန်အောင်လို့တော့စူးစမ်းပြီးပြုတ်ဆောင်ထားပါတယ်လို့ဟုတ်ကဲ့ဒါကဒီစကားရဲ့အပေါ်တော့ပေါ့နော်အဲ့လိုမျိုးဖောက်ပြန်လာလို့ဆိုရင်တော့စိတ်မျိုးဖြစ်တယ်ဘယ်လိုလုပ်ရအောင်ပြီလဲအဲ့ကောင်ပါလေးပေါ့နော်အေးပေါ့အဲ့ဒီဟာကလေဟိုဘယ်လိုပြပြရမလဲဆိုတဲ့ကကြတော့တကယ်တမ်းတစ္ဆာအဖောက်ခံရပြီဆိုလို့ရှိရင်တော့တင်ပေဦးလို့တော့အဲ့လိုခွင့်လွန်ပြီးတော့သဘောထားမကြီးနိုင်တော့ဘူးပေါ့လေနော်ဘာဖြစ်လို့ဆိုတော့တင်ပေဦးကကြတော့ तू ကအရန်ကိုဟိုခွင့်လွန်နိုင်စွမ်းအားကြီးတဲ့အမျိုးသမီးပေါ့လေနော်အဲ့စကားထဲမှာဆိုမြင်ရလိမ့်မယ်ဟိုမိန်းကလေးလေးကြည့်ပြီးတော့ဟဲ့ဒါကြီးကတော့ဘလို့ခွင့်လွန်လိုက်တာလေဒါကြီးကတော့ဟာတင်ပေဦးကလည်းဒါကမဖြစ်သင့်ဘူးဆိုတော့အဲ့လိုကြိတ်မနိုင်ခဲမြရဖြစ်လိမ့်မယ်ဆိုအမောက်ကိုရိုင်းလေးလေအဲ့ character ကိုတယုတ်စာမျိုးဆိုဆရာရဲ့တင်ပေဦးကအရန်ခွင့်လွန်တာပဲပေါ့နော်သိရမလားဒါမျိုးကမဖြစ်သင့်ဘူးပေါ့အပြစ်ပါတာဒီလောက်ကြီးထိဖောက်ပြန်နေရဆိုလို့ရှိရင်ဒါကွာလက်ခံနိုင်စရာအကြောင်းမရှိတော့ဘူးလေနော်အမဆိုလို့ရှိရင်တော့ကိုရင်မထဲမှာထည့်မထားလို့ရယောက်ျားတစ်ယောက်ကိုအမအနေနဲ့ဘလို့နီးနေမှာဆက်ပြီးတော့အမဆက်မချင်နိုင်ဘူးဆက်ပြီးတော့လက်တွဲပြီးမသွားနိုင်ဘူးပေါ့လေနော်အဲဟိုဘလို့အကြောင်းနေပဲရှိ
ခုတ်ချခဲ့ရမှာပဲပေါ့တနေ့ရကောရေစက်ကုန်ပြီဆိုရင်ဘလို့ပဲဆွဲခေါ်တာဆွဲခေါ်တာသူမမနေချင်တာကိုဘလို့သွားပြီးဆွဲခေါ်လို့ရမလဲเนาะလူစားတို့ပဲဟိုတွေ့ဆုံခြင်းနေလည်းရှိသူတို့ခွဲခွာခြင်းနေရှိရဲဆိုတာကိုလည်းလက်ခံထားရမှာပေါ့လေဆိုတော့အမတော့အဲ့ဒီ concept ပေါ့အမလက်ခံတဲ့မျိုးသမီးတရားပါတရားလေးရမခင်ရအောင်လို့ပြောနော်အေးအဲ့ဒါကြောင့်မလို့တကာလေးကြဘလို့ဖြစ်လဲဆိုတော့အိမ်တော်ပြုတ်မှုတွေကိုစဉ်းစားရတယ်ဆိုတော့အဲ့လိုဖြစ်ပဲတည်းနော်အမတို့ဒီတာယာတဲ့အိမ်တော်ကြီးတွေလည်းမြင်ဘူးတယ်အဲ့လိုအိမ်တော်ကြီးမြင်တဲ့ခါကျလို့ရှင်လဲအကြတာပေါ့လေနော်ကိုချစ်တဲ့သူနဲ့များအဲ့လိုလေဘဝတစ်ခုထူထောင်ရရင်ဆိုတဲ့အဲနောက်ဟိုအစမပြေတဲ့အိမ်တော်ကြီးတွေတို့နော်ခွဲခွာသွားတဲ့ဆက်ဆံရေးတို့ကိုမျက်စိရှိမှမြင်ရတဲ့အခါမျိုးတွေကြတော့လဲတံဝေကရပြန်ရောအဲငါကလေးကြလို့ရှင်ရောပေါ့နော်ငါကလေးကြလို့ရှင်ရောဆိုပြအဲ့လိုခါရလည်းမကောင်းပါဘူးအတွေးတွေလုံလို့ရှင်ဖြစ်ဖြစ်အပြိုကြီးဖြစ်သွားတတ်တယ်လीနော်ရှင်လူတွေကြာတာရွှေရပါခက်ခဲနေအဲ့လိုမျိုးပေါ့ဟိုဘယ်လိုပြောပြရမလဲရွှေပြီးွားလို့ရှင်လည်းဒီလူနဲ့လည်းကိုကလည်းမြဲခြင်းနဲ့ပြီးွားလို့ရှင်လည်းအိမ်တော်တစ်ခုထူထောင်တဲ့ခါကြလို့ရှင်လည်းမြမမျိုးသမီးလေးတွေကကြတော့ရာသက်ပန်ဟိုကိုအိမ်တော်ရေအကောင်းဆုံးပဲဖြစ်စေခြင်းကြာလေးနော်ဒီယောက်ျားတယောက်ကိုပဲသူတို့ဘဝမယင်းနေမြုံနေကြတယ်အိမ်တော်တဲ့ life ကိုသူတို့ခံယူကြတယ်အပြည့်ဝအကြောင်းအချို့ဆိုအလုပ်တွေထွက်ပြေးကြတယ်ခလေးတွေရတဲ့ခါကြာလို့ရှင်ခလေးတွေကိုသူတို့ပြုစုပြောထောင်ကြတယ်ဟိုဒီယောက်ျားတယောက်ရဲ့ဝေယဝစ္စရီကိုသူတို့လုပ်ပေးတယ် short ဖွက်ပေးတယ်ချက်ပြုတ်ပေးတယ်ဆိုတာကလည်းဟိုတာဝန်တစ်ခုရှိလို့မဟုတ်ဘူးအမတော့ခံယူတယ်သူတို့ချက်လို့လုပ်ပေးတာဒီမျိုးသားလေးပုံမှန်လေးဆိုတော့မျိုးသားတွေလည်းဒါလေးကိုသူတို့တပတ်ခင်မှာတော့ပို့ပြီးတော့တိလာကြပါပြီအရင်တော့လည်းအမျိုးသားကောင်းတွေအများကြီးပဲရှိခဲ့ပါတယ်အမမျိုးသားဒုတိယလုံးကိုဘောလုံးရှင်နဲ့ရမ်းပြီးပြောတာတော့လည်းမဟုတ်ပါဘူးအဲကောင်းတဲ့မျိုးသားလေးတွေလည်းအများကြီးရှိတယ်ဒါမဲ့လည်းဟိုအမတို့မျိုးသမီးလေးတွေကမြန်မာမျိုးသမီးလေးတွေကကြတော့လေဟိုဗါလဲ short ထုတ် short ဖွတ်သိမ့်ထုတ်လားရှိတယ်ကွာအဲ့လိုမျိုးလေမြန်မာစကားပုံမှာလေနော်ဟိုမရရဲ့ဝတ္တရားပေါ့ဆောက်ရှောက်ရမယ်ပေါ့ဆိုတော့အဲ့ဟာတကူကဗါလဲဆိုတော့အဲ့ concept ကအမတို့ကဟိုဝတ္တရားတာဝန်ရှိလို့ဆိုတာဒီယောက်ျားလေးကိုအမတို့ကချစ်လို့လုပ်ပေးတာတို့ယောက်ျားလေးလည်းရှိပါတယ်ဒီမှာလည်းရှိရဲဟိုပြည်ပမှာလည်းရှိရဲဟိုအမျိုးသမီးနဲ့အမျိုးသားတာဝန်ရလို့မခွဲခြားပဲနဲ့ဝိုင်းကူပြီးအတူတူလုပ်ကြတာပေါ့နော်ဥမာဟိုသူပကံဆေးရဆိုရင်ကို wish ရောသူဝင်းဘူးလိုက်တယ်ဆိုလို့ရှိရင်အဲကိုကတမင်ဟုတ်တယ်စသည်ဖြင့်ပေါ့အဲ့လိုမျိုးပေါ့ဆိုတော့မိဖို့ကြောင့်တာဝန်နေဆိုတာလည်းမိမတာဝန်နေကြီးပဲလို့သတ်မှတ်မထားရယောက်ျားလေးကဘာပေါ်မှာအများကြီးပဲရှိတယ်သူတို့ဝိုင်းကူပြီးလုပ်ပေးတယ်အချင်းချင်းအဲ့တော့ကလေးထိန်လာအစားပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ကိုချစ်တဲ့ main ကလေးပဲဥစားကိုသူ့ကိုလည်းဟိုမပင်မန်းစေချင်ဘူးပေါ့ကိုကဝိုင်းကူပြီးဒီတာဝန်ကိုယူပေးတယ်ပေါ့အဲ့လိုယောက်ျားလေးလည်းကဘာပေါ်မှာဒုနဲ့ဒိရှိမယ်လို့ထင်ပါတယ်ဆိုတော့အခါကျတော့လေဟိုတကယ်တကယ်အိမ်တော်သေးလိုက်ပါတကယ်လည်းပြောရလို့ရှိရင်တော့ခက်ခဲနေနေတယ်အဲ့ဒီ live ကိုသွားဖို့အတွက်ဆိုလို့ရှင်ဟို main ကလေးတွေလည်းစဉ်းစားရမှာပေါ့လေနော်ဒါပေမဲ့စဉ်းစားအရင်များသွားလို့ရှင်တော့လည်းအပြိုကြီးဖြစ်နိုင်တာပေါ့အဲ့တော့မျက်စိမှာပြိပရာပေါ့အလဲလက်လက်စင်ကိုချပြီးတော့ကိုပါလုတ်တဲ့နေအဲကိုဘွားကိုတက်မိုးချီချီနဲ့ဘလို့ဖြတ်တန်းရမယ်ပေါ့ကိုဘွားလည်းတက်မိုးထားပြီးတော့ကိုဘေးနာပါတနာကိုလည်းတက်မိုးထားပြီးတော့အမတို့ရှေ့ဆက်မယ်ဆိုလို့ရှင်တော့လည်းတကယ်ကိုညီမျှတဲ့အပေးယူမျှတဲ့အင်းအောင်တဲ့ live ကိုရမယ်လို့အမတို့ထင်ပါတယ်